ဖာပွန်မြို့ကတရင်၄၃၄ကိုဒေါ်လာရေးပူးပေါင်းတပ်ဖွဲ့ထပ်မံသိမ်းပိုက်ကရင်ပြည်နယ်ဖာပွန်ခရိုင်ဖာပွန်မြို့နယ်စစ်ကောင်စီရဲ့နောက်ထပ်တရင်တစ်ခုဖြစ်တဲ့တရင်၄၃၄ကို KNLA နှင့်ဒေါ်လာရေးပူးပေါင်းမဟာမိတ်တပ်ဖွဲ့တို့ကဒီနေ့ဧပြီ9ရက်နေ့တွင်တိုက်ခိုက်သိမ်းပိုက်ခဲ့တယ်လို့နယ်မြေခံစစ်ရေးသတင်းရင်းမြစ်ထံမှသိရပါတယ်။ဖာပွန်မြို့ကစစ်ကောင်စီရဲ့နယ်မြေခံတရင်၁၉နှစ်တရင်၆၄နှစ်နှင့်တရင်၄၃၄စုစုပေါင်းတရင်၃ခုတပ်စခန်းများကို KNLA နှင့်ဒေါ်လာရေးပူးပေါင်းမဟာမိတ်တပ်ဖွဲ့တို့ကတိုက်ခိုက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်။ဒီနေ့၄၃၄တရင်ဌာနချုပ်ကိုတပ်သိမ်းလိုက်ပြီးမနက်9နာရီကစတိုက်တာနေ့လယ်2နာရီကျော်မှပြီးတယ်။စစ်ကောင်စီဘက်ကလေရင်နဲ့တနေကုန်ပစ်တယ်ဟုနယ်မြေခံစစ်ရေးသတင်းရင်းမြစ်ကဆိုပါတယ်။ကုစိတ်ရွာနဲ့ဖာပုံမြို့အကြားမှာတရှိသည့်စစ်ကောင်စီတရင်တပ်ဖွဲ့များသည်တရင်19340340640နှင့်ဖြူဟာကုန်းနှင့်တည်ရင်၄၃၄တို့ဖြစ်ကြသည်စစ်ကောင်စီ၏တည်ရင်၁၉နှင့်တည်ရင်၆၄နှစ်ကိုတော့မလ၂၉ရက်နေ့တွင် KNLA နှင့်ဒေါ်လာရေးပူးပေါင်းမဟာမိတ်တပ်ဖွဲ့တို့ကတိုက်ခိုက်သိမ်းပိုက်ခဲ့တာပါ